အဲ့လိုမင်္ဂလာပါကျွန်တော် Anicor TV ယာနေကြိုးဆိုပါရယ်ဒီနေ့မှာတော့လက်ရှိ smartphone လောကမှာ innovate အဖြစ်ဆုံးဖြစ်တဲ့ glassy mimics fha ဂျောင်းကိုနေ့လောက်ကျွန်တော်ပြောကြည့်အောင်ပါငယ်တော့ကျွန်တော် science fiction ကားတွေကြည့်တဲ့အခါမှာဒီ smartphone တွေက hologram တွေနဲ့တော်တော်လေးအဆင်ပြင်လာတယ် ai one ကားတွေမှာဆိုရင်သူ့ရဲ့ smartphone တွေကတော်တော်လေးအဆင်ပြင်နေတယ်ဆိုတော့အနေနဲ့မှရှိပါတယ်အဲ့လိုမျိုးကြီးကနောက်တစ်ချိန်မှာဖြစ်လာမလားဆိုပြီးတော့လည်းတွေးမိပါရတယ်ပေါ့နော်ဒါမှမဟုတ်လေအဲ့လောက်တော့ဖြစ်မလာပေမဲ့ ဆောင်မူရနေပြီးတော့အခုထုတ်လိုက်တဲ့ Mi Mix Ever ဆိုတာကြီးကတော်တော်ကြီးကို innovate ဖြစ်လာကြပြီးတော့ရှေ့ကိုတော်တော်လေးပြေးသွားတာကိုတွေ့ရပါတယ်။အဲဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီဇိုင်းပိုင်းတွေကင်မရာပိုင်းတွေ performance ပိုင်းတွေနဲ့ပတ်သက်ပြီးတော့နည်းနည်းလောက်ပြောကြည့်ကြရအောင်ပါဗျ။ ဘာတော်အောင်စိုးနေတဲ့ဒီဇိုင်းပိုင်းအစပြပြပြအောင်ဆော်ရတော်တော်ကြွတဲ့ဒီဇိုင်းပိုင်းလို့ပြောလို့ရပါတယ်။ဘာလို့လဲဆိုတော့ကင်မရာနေရာလွဲရလွဲလို့ကျင်းတဲ့နေရာတွေအကုန်လုံးဟာ screen ဖြစ်သွားလို့ပါပဲ။180% screen to body ratio ဖြစ်တဲ့အတော့ကြောင့်မို့လို့သူကရှေ့ရောနောက်ရောလုံးဝ screen နေဖြစ်သွားတယ်။အဓိကခုနပြောတာကင်မရာနေရာလေးပဲ꽈တော့တွေးရပါတယ်။2.15 mm ဆိုတဲ့ဒီချင်းတဲ့ bezel လေးတွေတေးသွားတယ်ဆိုတဲ့အနေထားမှာကဒါလုံးဝဝိုက်သွားတယ်ဆိုတဲ့အနေထားရှိတယ်။နောက်တစ်ချက်ကသူ့ရဲ့ ပေါ်ဘတ်တန်လေးလို့ဂျန်တဲ့ဘတ်တန်တွေအကုန်လုံးက pressure sensitive button တွေဖြစ်သွားတဲ့အကြောင်မလို့ဘေးပေါံလေးမှာထည့်ထားတာဆိုရလေကြမ်းနေလို့ပြောလို့ရပါတယ်နောက်တစ်ချက်ရှိတာက mist test ဆိုတဲ့ feature ကိုထည့်ထားတဲ့အတွေ့အကြောင်မလို့ကျွန်တော်တို့ဆက်ကျွန်တော်တို့ pressure button လေးတွေကိုထိမိလိုက်တဲ့အခါမှာမှားပြီးတော့ function ဝင်သွားတာမျိုးဖြစ်အောင်လေးစီမထားရလို့တွေ့ရပါဗျကင်မရာဘိုင်းမှာအာ तू ဘလုံးမရှင်လို့မရရဆိုတော့အနေထားမှာတော့ရှိတယ်ဘာလို့လဲဆိုတော့100 Mbps ဆိုတဲ့ပမာဏကလက်ရှိ smartphone company တွေမှာဘယ် company မျိုးမှတက်စင်လာတာမရှိသေးဘူး तू ਆ ပဲအရင်ဆုံးတက်စင်ထားရလို့ပြောလို့ရပါတယ်ဗျဒီစံစာဘယ်သူလက်ထုတ်ခဲ့လဲဆိုတော့ Samsung နဲ့ Xiaomi တွေကပေါင်းပြီးတော့ထုတ်လုပ်ခဲ့ပါတယ်အဲ့လိုထုတ်လုပ်ပြီးတဲ့အနေထားမှာမှာစပြီးတော့သုံးတာဓာတ်ပုံရိုက်တဲ့ခါမှာလဲ तू က totally might တယ် video တောင်မှ 6K ရိုက်လို့ရတယ်ဆိုတော့ဒါကနည်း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 ပမာဏမဟုတ်ဘူးလို့ပြောလို့ရပါတယ်ဒါပေမဲ့လဲ တူ default ထွက်လာမဲ့ပုံကတော့27 megapixels နဲ့ပဲ default ထွက်လာမှာပါသူရဲ့ pixel byte တွေကလေတော်လီမိုက်သွားတယ်သူက2 into 2 pixel byte နေဆိုတော့တော်တော်လေးများသွားတယ်လို့ပြောလို့ရပါတယ်ဗျနောက်တစ်ချက်ကအဲ့ဒီ10 megapixels ဆိုရဲကင်မရာမှာကဘာပါလာအောင်မလဲဆိုတော့ smart ISO ဆိုရဲ function ပါလာအောင်မှာပါအဲ့ကောမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ ISO ကိုအလဲမောင်းနေမှာတောက်ဆောင်ချိန်ပေးထားတယ်ဆိုတော့အဲ့လိုချိန်ပေးထားတဲ့အတွေ့အကြုံမို့လို့ကျွန်တော်တို့ကလိုလိုက်တွေမှာတော့ဓာတ်ပုံ point and shoot ရိုက်လိုက်တာ ਨੇ တန်းပြီးတော့ပုံကောင်းလေးတွေထွက်လာမှာသေချာပါပဲ now ကတော့ကောင်းပြီဒါမဲ့အဲ့သက်ပိုကောင်းလာတဲ့ function တွေပါလာအောင်ပဲပြီးတော့ရင် for exists or is ပါပါလာတယ်ဆိုတော့အခါကျတော့ပြောမယ်ဆိုရင် variable stabilization ကလည်းတော်တော်ကြီးကိုဂျွတ်တဲ့ထဲမှာပါသွားပါတယ် now တစ်ချက်ကပါလဲဆိုတော့ flick ကမဟုတ်ပါဆိုတော့ flick ကမဟုတ်ကပါလဲဆိုတော့ကျွန်တော်တို့ video တွေရိုက်တဲ့အခါမှာ phone screen တွေဒုန်းက computer screen တွေကျွန်တော်ရိုက်တဲ့အခါမှာကျွန်တော်တို့ shake line တွေပြနေတဲ့ပုံစံမျိုးတွေပြပူးကြမှာပါဆိုတော့အဲ့လိုမျိုးပဲကျွန်တော်လုံးလိုက်တွေမှာဓာတ်ပုံရိုက်တဲ့အခါမှာ iOS မငြီးကြအပါချမငြီးတဲ့အတော့ကြောင့်မလို့ shake တွေပြနေတဲ့အနေထားမှာ အဲ့လိုဖလက်ကဖြစ်မသွားအောင်လို့18 megapixel ပါတဲ့ sensor ပါတဲ့ဆန်စာတွေကထည့်ကြည့်ပြပါမယ်ဆိုတော့ပြော့မယ်ဆိုရင်တော့ဒီကောင်ကြီးကတော်တော်ကြီးကျန်းသွားတယ်ဆိုရယ်ကင်မရာလို့ပြောလို့ရပါတယ်။နောက်ထပ်သူ့မှာကကင်မရာနှလုံးထပ်ပါပါသေးတယ်။ဘာရီကင်မရာလဲဆိုတော့20 megapixel telephoto လဲနဲ့20 megapixel ultra wide angle ပါတဲ့ lens ဆိုတော့ခါကျတော့ photo mobile photography နဲ့ပတ်သက်ရင်တော့ तू ကတော်တော်ကြီးကိုကြော့တဲ့အထက်မှာတော့ပါသွားလိမ့်လို့ပြောလို့ရပါတယ်။ဒါပေမဲ့ selfie ကင်မရာတော့ပမ်းမလာဘူး။봐လို့ရတယ်ဆိုတော့ तू က180 screen to body ratio ဖြစ်နေတဲ့အတော့ကြောင့်မလို့ကျွန်တော်တို့ကင်မရာကိုလှည့်ပြီးကြိ त त ုင်လိုက်တာเน <laughs> ี่ยအဲ့ဒီဖုန်းနောက်ကျောင်းမှာရှိတဲ့ screen ကကျွန်တော်တို့ရဲ့ကင်မရာ view finder ပုံစံဖြစ်သွားပြီးတော့ကုကုကိုပြန်မြရတဲ့ selfie ပုံစံဖြစ်တော့မှာအတော့ကြောင့်မလို့သူက selfie camera ကိုတက်တက်မထည့်ထားတာပဲဖြစ်ပါလေကြ။နောက်တစ်ချက်ကတော့ performance ပိုင်းမှာ Snapdragon နောက်ဆုံးထွက်ဖြစ်တဲ့ 85+ ကိုအသုံးပြုထားတဲ့အတော့ကြောင့်မလို့ဒီမှာ delay camera lag တာတွေတခုမှရှိမှာမဟုတ်ပါဘူး။နောက်ပြီးတော့ 5G connection လည်းရှာအောင်မှာမြန်မာနိုင်ငံအနေနဲ့တော့နည်းနည်းလေးတိုးအောင်လို့တော့ထင်ပါတယ် ပြီးတော့ brand အနေနဲ့ challenge internet က512 GB ဆိုတော့ခါကြတော့ပြောမှဆို multi tasking machine ဒီမှာໃຊတလို့လုံးໃຊတလို့သုံး internet နဲ့ကိုလည်းໃຊတဲ့ data တွေໃຊတလို့ထက်တွေ့ုံတန်ုံပြည့်မှလည်းမဟုတ်ဘူးကျွန်တော်နေ128တော့ဒါအများကြီးပိုသေးလို့ပြောလို့ရတယ်512ဆိုရင်တော့ပြောမနေပါနဲ့ဘောနော်အဲ့ဒါခါကြတော့ပြောမှဆိုတစ်ချက်ရှိတာ battery ဘိုင်းမှာ battery ဘိုင်းမှာသူက450လေးပါတယ်ဆိုတော့အဲ့တော့ကြာမှလို့လက်ရှိထွက်ထားတဲ့ specification တွေသူလုတ်ထားတဲ့ innovation တွေနေအရာဆိုရင်နည်းတယ်လို့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ तो ये स्क्रीन ကြီးကအမြင်နဲ့သာလင်းနေခဲ့တယ်ဆိုရင်အဲ့ဒီ450ဆလောက်ပမာဏပါမှာခဏလေးနဲ့ရှင်းဆိုပုံသွားမယ်ဆိုတဲ့အနေထားမှာရှိမှာပါ။ဒါပေမဲ့လဲ14 watts wire fast charging ပါတဲ့အတော့ကြောင့်မလို့အာခဏလေးနဲ့ပြန်ပြီးတော့ပြည့်သွားမယ်လို့တော့ကျွန်တော်ရှင်ကြည်ပါတယ်။ပြောရရင်တော်တော်လေးတော့မိုက်တယ်။အဓိကကြွေတာပါလဲဆိုတော့သူ့ရဲ့ screen to body ratio ဖြစ်တဲ့ဒီ180% screen to body ratio ရဲ့နောက်တစ်ချက်108 megapixels ပါတဲ့အဲ့ကင်မရာကြီးရယ်အဲ့နှစ်ခုတော်တော်လေးကြွေနေပါတယ်။ အာလက uh, ်ရှ la, ိမြန so like ်မာနိုင်ငံကိုရောက်လာမလားရောက်မလာဘူးလားဆိုတာတော့စောင့်လို့ကြည့်ရအောင်ပါ။ဈေးနှုန်းအနေနဲ့က42သိန်းဆိုရင်တော့ဒါက Luxury Diamond Phone လို့ပြောလို့ရတော့ပါပြီ။ကျွန်တော်ကတော့မြန်မာနိုင်ငံကိုဝိုင်း lambda စီလို့ပဲ suit down ပါတယ်။တလုံးလေးကင်မရာတွေရှိအောင်ကင်မရာကြီးကြီးကြီးလုပ်ပါတယ်။တထပ်မှာ Mix Ever ဆိုပြီးတော့ကင်မရာကြီးကြီးကြီးလုပ်ပါ။ဒါလေးကတော့ကျွန်တော်တို့ Xiaomi ရဲ့အနားလို့ထားတယ်။ Mix Ever အကြောင်းလေးကိုနည်းနည်းလေးပြင်လဲပြီးတော့ညွှန်ပြပေးခြင်းလည်းဖြစ်ပါတယ်။ တကယ်လို့ lower chest ကြီးရှိသွားရင်လည်းအောက်က comment မှာဝင်ရောက်ဆွေးနွေးတော်လုပ်ရပါတယ်ခင်ဗျအလုံးကိုဂျေစုများကြီးတင်ပါတယ်ဗျ